မြန်မာနိုင်ငံမှာ2022ခုနှစ်ဖေဖော်ဝါရီလ1ရက်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပေါ်ပေါက်လာတဲ့အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတွေမှာလူငယ်လူရွယ်တွေအမြောက်အများပါဝင်လာခဲ့ပါတယ်။အသက်အန္တရာယ်ကြုံရမယ်ဆိုတာကိုသိရတဲ့သူတို့ရဲ့အနာဂတ်တွေကိုစွန့်လွှတ်ပြီးတော်လှန်ရေးခန္ဓာပေါင်းစုံမှာရဲရဲဝံ့ဝံ့ပါဝင်ခဲ့ကြတာပါ။ဒီလူငယ်တွေထဲမှာကရင်နီကရားပြည်နယ်ကစစ်ဘေးသင့်ပြည်သူတွေကိုကျန်းမာရေးနဲ့စားရည်နေရေးကူညီပေးနေတဲ့လင်းလဲပါဝင်ပါတယ်။သူကမြန်မာပြည်အလဲပိုင်းဒေသကဖြစ်ပြီးစစ်တပ်ကတော့နောက်ဆုံးနှစ်ကျောင်းသူတဦးဖြစ်ပါတယ်။ကျွန်တော်နေနေကလေးကစားရင်းသားတွေနဲ့ကျွန်တော်အရင်အမြင်ကြီးရဲ့သူတို့ကြားမှာကျွန်တော်ကြီးကျင်းရတယ်ပေါ့နော်။အဲ့တော့သူတို့ကြီးကရွာစစ်တပ်တွေဝင်လာရင်ဘလို့ကြီးရတယ်စစ်တပ်တွေဝင်လာရင်သူတို့ဘလို့မျိုးဆက်ခံရတယ်ဘလို့ရွာရုံမင်းရှုပ်ရယ်ပေါ့နော်သူတို့ရဲ့ဒုက္ခတွေကိုအဲ့လိုမျိုးပုံမြင်တဲ့ပုံလို့ကျွန်တော်အမြင်နဲ့နားထောင်နေတယ်ကျွန်တော်ကြီးပြင်းကြရတယ်ပေါ့နော်အရွယ်ရောက်လာတဲ့အခါမှာလဲတိုင်းရင်သူတငယ်ချင်းတွေထံကနေသူတို့ဖိနှိပ်ခံရတာတွေကိုကြားရသတင်းမီဒီယာတွေကနေတိုင်းရင်သားဒေသတွေကတိုက်ပွဲတွေအကြောင်းတိုင်းရင်သားတွေရဲ့အခြေအနေတွေအကြောင်းကြားသိရတဲ့အခါသူတို့တွေရဲ့ဘဝတွေကိုအယံစာနာတနာမိခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့သူတို့ကိုဘာကူညီရမှန်းဘာလုပ်ပေးရမယ်မှမသိခဲ့ပဲ2021ခုနှစ်အာဏာသိမ်းမှုဖြစ်လာတဲ့အခါမှာတော့စစ်အာဏာရှင်တွန်းလှန်ရေးမှာပါဝင်လာရင်တိုင်းရင်သားတွေအတွက်ကူညီဖို့ဖြစ်လာခဲ့တယ်လို့လင်းကပြောပါတယ်။ကျွန်တော်ဒီအာနာတိမှုနဲ့ကြုံရတဲ့အခါမှာအရင်ကကျွန်တော်ကြားခဲ့ရတဲ့ပုံမြင်လို့ထင်တဲ့အရာတွေတကယ်ဖြစ်လာတယ်။အဲ့တော့ကျွန်တော်ဆုံးဖြတ်တယ်ပေါ့နော်။ငါအရင်ကကဘာမှမလုပ်သေးနိုင်ဘူး။အခုအခွင့်အရေးတွေလိုပဲငါတတ်မှတ်တယ်။အဲ့တော့ငါဘာလုပ်သေးနိုင်မလဲပေါ့သူတို့အတွက်ပေါ့နော်။တော်လည်ရဲမှလေးလေးနဲ့တရားမင်းနဲ့ပါနေရင်းကပဲတစ်ခါကဒီတိုင်းသားရဲ့အတွက်ဖားပြီးတော့လုပ်တယ်ပေါ့နော်။9လပိုင်း6လပိုင်းပေါ့နော်။အဲ့တော့လမ်းကောင်းနေအကုန်ပိတ်ကုန်နေတိုက်ပွဲတွေအများကြီးနေလို့ပိတ်တဲ့အခါမှာကျွန်တော်တို့ကဒီပစ္စည်းပို့ဖို့ကရေခါရပို့ဖို့စောင့်နေတဲ့အချိန်မှာကျွန်တော်ဒီစစ်ဘေးဆောင်ရင်းနဲ့တော်ရဲမှာဘလို့ခက်ခဲဖြစ်နေရဲဆိုရဲပုံနဲ့ဗီဒီယိုနဲ့ကုန်လေပို့လာတဲ့အခါမှာဘလို့မှကျွန်တော်ဟိုဘာမှမသိနိုင်တော့ထိုင်မဆောင်နိုင်တော့ငါကောင်ကရှင်းပြီးတော့ငါကောင်ကရေခါထောက်မငါကောင်လိုအပ်ချက်တွေငါကောင်ကရသလောက်ဖြစ်နေဆိုရဲသိနေတယ်ကျွန်တော်ဒီဘက်ကိုရောက်လာတယ်သူဟာဝါသနာတူတငယ်ချင်းတွေနဲ့အတူ2021ခုနှစ်ဧပြီလကစပြီးလူသားချင်းစာနာမှုကူညီရေးတွေလုပ်ခဲ့ပြီးဇွန်လမှာကရင်နီကရားပြည်နယ်မှာစတင်ပြီးအခြေချခဲ့ပါတယ်။အဲဒီနောက်တစ်နှစ်ကြာမှာဟုတ်လူသားချင်းစာနာမှုကူညီပေးရေးအဖွဲ့ကိုတည်ထောင်ပြီးကရင်နီပြည်နယ်ကစစ်ဘေးရှောင်တွေကိုစာနာရိတ်ခါကူညီထောက်ပံ့တာတွေအပြင်ကျန်းမာရေးကုသပေးတာတွေအကြီးစားခွဲစိတ်တာတွေအထိလှုပ်ဆောင်ပေးနေပါတယ်။ဒီမှာလူအခွင့်အရေးဘယ်လောက်ချိုးဖောက်ခံနေရလဲပေါ့နော်အဲဘလို့အခက်အခဲကြုံနေရတယ်ဆိုတော့အကြောင်းအရာတွေကိုကျွန်တော်တို့ဖြပြခြင်းနဲ့ကျွန်တော်တို့ဒီပြည်သူတွေရဲ့ပုံရတယ်ပြည်သူတွေရဲ့မိသားစုတွေသူတို့ရဲ့အဲဒီမျှော်လင့်ချက်တွေပေါ့နော်ကျွန်တော်တို့ကဒီဈာကနေပြီးတော့ပေါင်းကူးအနေနဲ့နေပြီးတော့ကျွန်တော်တက်တက်ဆန်တွေကျွန်တော်ဟိုတက်အားတွေကျွန်တော်ဖြည့်ပြီးပေးမယ်ဆိုရင်ရေကျွန်တော်တို့ဒီအဖွဲ့ကြီးလေးကိုထောင်ဖြစ်တယ်ပေါ့သူတို့အဖွဲ့ကစီပေးရှောင်ကလေးတွေအတွက်ပျော်ရွှင်စရာစီစဉ်လေးတွေလှုပ်ဆောင်ပေးလေးရှိတယ်လို့စေကုသမှုခံယူနေတဲ့လူနာတွေဒဏ်ရာရလူနာတွေစိတ်ခွန်အားမြင့်တင်ပေးတဲ့စီစဉ်လေးတွေကိုလည်းရံဖန်ရံခါလှုပ်ဆောင်ပေးတယ်လို့ဆိုပါတယ်နောက်ပိုင်းကုံစည်နှုံးမြင့်တက်လာလို့စစ်ရှောင်ပြည်သူတွေအငတ်ပေးမကြုံရအောင်တဝက်ဆိုင်လေးဖွင့်လှစ်ခဲ့တယ်လို့လင်းကပြောပါတယ်အမှန်ကျွန်တော်တို့ဒီကလာကို3က4ကဒီခါလေးတစ်ပြီးလေးတွားထောက်တယ်ပေါ့နော်။နောက်ပိုင်းမှာဒီကုန်စည်လုံးတွေအရင်ကြီးတက်လာတာရောအလှူရှိရှိမှုနည်းလာတာရောဒီစစ်ပေးချောင်းမျိုးရဲ့အငတ်ပြီးကိုဘယ်လိုမှလျှော့ချကြမလဲပေါ့နော်။ဒီလိုစားဖို့မျိုးအဆင်ပြေအောင်တော့ဝက်ဆိုင်ဆိုပြီးကျွန်တော်တို့စတင်ပြီးကျွန်တော်တို့ဆောင်ရွက်နေရပေါ့။ခံယူချက်ကြောင့်သာအခုလိုလှုပ်ဆောင်နေတာဖြစ်ပေမဲ့စစ်တပ်ရဲ့လေကြောင်းအန္တရာယ်ချမှာဘယ်အချိန်အသက်အန္တရာယ်ကြုံရမယ်ဆိုတာကိုလည်းနေ့စဉ်ထိတ်လန့်နေခဲ့ရတယ်လို့လင်းကပြောပါတယ်။သူတို့ရဲ့တာဂတ်ကပြည်သူရဲဘော်တွေမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဒီစစ်သေးဆောင်ပြည်သူတွေဖြစ်သွားတာဖိအားပေးရပေါ့နော်တနည်းအားဖြင့်သူရဲ့ဖြူဟာပေါ့။အဲ့တော့စစ်သေးဆောင်စခန်းလေးစစ်သေးဆောင်လေးရှိတဲ့နေရာတွေကိုသူတို့ကအချိန်တက်မဆက်ရမရှိဘူးတိုက်ပွဲဖြစ်ဖြစ်မဖြစ်ဖြစ်လက်လက်ကြီးတွေနဲ့ရမ်းပစ်တယ်ဒီနေ့နဲ့ဘုံလာကြီးရေပေါ့เนาะအဲ့တော့ဘယ်အချိန်မှာဝင်ခင်ရနေလာပြီးတော့ငါတို့ရဲ့အတက်ကိုနှောက်ယူသွားမလဲဆိုရဲအဲဒီအုပ်တရားကြီးဟာအဲညီရင်းနဲ့အမျှပေါ့เนาะကျွန်တော်ပါအဝင်အဖွဲ့သားတွေအားလုံးစစ်ပေးဆောင်ပြည်သူတွေအားလုံးခံစားနေရတဲ့အကြောက်တရားပေါ့เนาะဒီလိုအခက်အခဲအန္တရာယ်ချားကပဲသူတို့အဖွဲ့ကတဝက်ဈေးဆိုင်လေးတွေ၄ဆိုင်အထိ
ဖွင့်ဖို့စီစဉ်ထားပြီးဖြစ်ပါတယ်။စစ်အာဏာရှင်တော်လှန်ရေးကြီးအောင်မြင်ပြီးတိုင်းပြည်ငြိမ်းချမ်းတဲ့အထိဒီစစ်ရှောင်တွေကိုကူညီသွားမယ်လို့ဟုတ်အဖွဲ့ကဆုံးဖြတ်ထားတယ်လို့ဆိုပါတယ်။တော်လည်ရေးကြီးပြီးသွားရင်တော့သူ့ရဲ့အိမ်မက်ဖြစ်တဲ့ခွဲစိတ်ဆရာဝန်ကြီးဖြစ်အောင်ဆက်လက်ပြီးပညာသင်ယူသွားဖို့လဲလင်းကမျှော်လင့်နေပါတယ်ရှင်။